ပြီးတော့ဒီအခုဒါပြောရင်နွေရာသီရောက်ပြီပေါ့နော်နွေရာသီရောက်ပြီဆိုတော့ကျွန်တော်စတူဒီယိုမှာဓာတ်ပုံလိုက်ရတဲ့သူနဲ့ကျွန်တော်စတူဒီယိုတကားပရင်းပေါက်ဖွင့်လိုက်တာနဲ့တရက်ပင်ရှိပါတယ်အဲ့တော့ကျွန်တော်ပြပါမယ်အဲ့တရက်ပင်ကပုံမှန်ဆိုရင်ဒီနားလောက်ထိရောက်တယ်ပေါ့နော်ဆိုတော့နပိတို့စရာယူလာပြီးတော့တရက်ပြီးကိုခွဲပြီးတော့စားလို့ရပါတော့ဒါစတူဒီယိုမှာဓာတ်ပုံလိုက်ရတဲ့သူတွေအတွက်ကျွန်တော်ပိုင်တဲ့ပင်တော့မဟုတ်ပါဘူးဒါပေမဲ့မီတလောက်တော့ခုစားလို့ရတယ်မင်္ဂလာပါစတူဒီယိုဟက်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါတော့ Hack Vlogs မဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခုကျွန်တော်ဒီဝင်ကြီးများရုံးမှာကျွန်တော်စတူဒီယိုဖွင့်တာဒါတစ်နှစ်ပြည့်သွားပြီပေါ့နော်ဆိုတော့တစ်နှစ်အတွင်းမှာကျွန်တော်စတူဒီယို render လုံးမယ်နဲ့မလုပ်ဖြစ်ဘူးပေါ့နော်ဘာလို့မလုပ်ဖြစ်ဘူးလဲဆိုရင်မလုပ်ချင်လို့ပေါ့နော်ဆိုတော့အခုကတော့ဂျားထဲမှာအဲ့လိုကျွန်တော်စတူဒီယိုငှားလာကျွန်တော်ရဲ့အဲ့ဓာတ်ပုံအတိုင်းဝိုင်းမိတ်ဆွေညီကိုတွေကိုလည်းငှားလာလို့နေကျွန်တော်မငှားဘူးပြောတာနည်းနည်းလေးအားနာလာဒီစတူဒီယိုတော့ကျွန်တော်တကယ်တော့ကျွန်တော်ဟိုတီးတန်းရိုက်တဲ့နေရာလေးပေါ့နော်ဒါပေမဲ့စတူဒီယိုမှာကဟိုပစ္စည်းကလည်းပြောရင်တော့အဲ့လိုဟိုအရန်ကြီးကိုစုံနေတာထက်ဆိုင်တော့ရှိထိုက်တဲ့ပစ္စည်းတွေအကုန်လုံးရှိရပေါ့နော်ဆိုတော့မှ lighting တွေ sound box တွေbackground တွေပေါ့နော် color စုံတော့မရှိဘူးဆိုပေမဲ့ရှိတဲ့ဟာတော့ရှိတယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်အခုဒီ2026မှာ studio render စလုပ်ပါပြီအဲ့တော့အရင်ကလည်းကျွန်တော်ပြောဘူးပြင်မဲ့အခုထပ်ပြီးတော့လိုက်ပြပေးပါမယ်ဆိုတော့ဒါကတော့ပထမဆုံးအနေနဲ့ကျွန်တော်ရဲ့ office ပေါ့နော် office ကတော့ဟိုဒီ office ထဲမှာရိုက်ချင်လဲရတယ်ပေါ့နော်ဒါပေမဲ့ office ထဲမှာတော့မရိုက်တာတော့မကောင်းတယ်ပေါ့ဟိုဘက်မှာနှစ်ခန်းရှိသေးတယ်ပေါ့ကျွန်တော်ဒီဝင်းကြီးများရုံးမှာပေါ့နော်ကျွန်တော်ရဲ့ studio ဝင်းကြီးများရုံးမှာနော်ထာလန်းကဟို Longfinity တို့ဘာလို့ KFC တို့ဘာလို့ရှိတဲ့လမ်းမတန်းနဲ့ဝင်လာရင်ကျွန်တော် studio တန်းရောက်တယ်နော်အဲ့ဒီမှာဖြစ်ပါတယ်ဆိုတော့ဒါတော့ office ပေါ့နော် office မှာရိုက်တဲ့အကွက်တွေ့လည်းရိုက်လို့ရတယ်ပေါ့ဗျာဒီလားဒါဒီဘက်ကတော့ studio 2ပေါ့တကယ်တော့ဒီမှာကတော့ဟို photo shoot ရိုက်မဲ့သူတွေကတော့ဟိုဘက်မှာတော့ရိုက်လို့ရတယ်ဒီဘက်မှာတော့ make up တွေပါလိမ့်မယ်အင်ဂျီပါလဲမယ်ပေါ့နော်ရတယ်ပေါ့ပြီးတော့ဒီထဲမှာအကယ်လို့ရိုက်ချင်လည်းရိုက်လို့ရတယ်ဒီမှာကတော့ဒါ wardrobe ပေါ့ကျွန်တော်ကတော့ wardrobe room ရေလို့တော့အင်ဂျီလဲတဲ့အခန်းပေါ့အဲ့လိုမျိုးတော့မထားဘူးဒါလေးပဲထားတယ်ပေါ့အဲ့ဒါမှကြိုက်တယ်လို့ရွှေ့ပြီးတော့ဟိုနေရာတွေပို့ပြီးတော့အသုံးချလို့ရအောင်ကျွန်တော်ဒီဟာလေးပဲစီစဉ်ထားရပါတော့ဆိုတော့ဟိုညဘက်ဆိုရင်တော့ဒါကြည့်ရတာတော့နည်းနည်းတော့ကြောက်စရာကြီးပေါ့အဲ့လိုဟိုမြင်းစင်ဆိုတော့ကြောက်တယ်ပေါ့တရားကိုကြည့်လိုက်တော့ဟိုဒါတော့ studio 2ပါ studio 2လို့ပြောရင်မဲ့ရိုက်လို့လည်းရတယ်မိတ်ကလိန်လို့လည်းရတယ်အင်ဂျီလဲလို့လည်းရတယ်ပေါ့နော်ထိုင်လို့လည်းရတယ်အဲကုန်းနေလည်းလုံလောက်ရှိတယ်ပေါ့နော်ဟိုမှန်လည်းရှိတယ်ပေါ့မှန်ကြီးပေါ့ဒီမှာမှန်ကြီးလည်းရှိတယ်တော့ထိုင်ကုန်စပွဲတွေလည်းစုံလင်းရှိတယ်ပေါ့နော်တော့အင်ဂျီစင်လည်းရှိတယ်အင်ဂျီစင်တော့ဒီဘက်ကတော့ဒါတကယ် photo shoot လုပ်တဲ့နေရာပေါ့နော်ဆိုတော့ဟို studio render အဓိကတော့ကျွန်တော်တော့ဓာတ်ပုံကိုပို့ပြီးဦးစားပေးရပါတော့ဗီဒီယိုတွေပါရိုက်ချင်တယ်ဆိုရင်လည်းလို့ heavy shoot တွေတော့လုပ်လို့မရဘူးဆိုပေမဲ့တပိုင်းတနိုင် content တွေရိုက်တာတို့ဟို focus တွေလာထိုင်ပြောတာတို့interview တွေလာလုပ်တာတို့တော့ရတယ်ပေါ့နော်ဆိုတော့ဟိုကြိုက်တယ်လို့ကြည့်ပြီးတော့ဟိုရွှေ့ဒီရွှေ့ပြန်ပြီးတော့ပစ္စည်းရစီမယ်ဆိုရင်တော့လုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါတော့ studio gang ပဲဖြစ်ပါတယ်ဆိုတော့backdrop ကတော့ဒီမှာမီးကိုအရင်ရှိတယ်အနုရှိတယ်ကျွန်တော်မှာbackdrop အဝါရှိတယ်ခရမ်းရှိတယ်အညိုရှိတယ်ဆိုတော့ဟိုတကယ်လို့အဖြူကတော့ဟိုပြန်ထည့်အောင်လို့နော်အဖြူကတော့ဝဲအရင်ခတ်တယ်ဖြူနဲ့တော့တုံရိုက်ကြတယ်ဆိုပေမဲ့ကျွန်တော်ကတော့မီးကိုနဲ့ပဲရိုက်တယ်ပေါ့နော်ဘာလို့ကျွန်တော် background တွေပဲပြန်ဖြတ်တော့ဒါတော့စတန်တွေပါပြီးတော့လိုတဲ့ပစ္စည်းတွေပါဟိုမှာကတော့ soft box တွေ lighting တွေlighting ဆိုတော့ကျွန်တော် studio မှာ lighting 4-5 လုံးလောက်တော့ရှိရပါတော့ဆိုတော့ portrait shoot တခုအတွက်ကတော့ကောင်းကြီးကိုလုံလောက်သုံးလို့ရတယ်ပေါ့နော်
ဆိုတော့ဟိုကျွန်တော်စတူဒီယိုမှာဂျူဒီကတဲမှာဒီစတန်တွေtripod တွေ lighting တွေသုံးကားတွေတော့ကျွန်တော်ထပ်ပြီးမရှိပါဘူးဒါတော့ဟိုရှိတဲ့ပစ္စည်းကိုသုံးလို့ရတယ်ပေါ့နော်ဆိုတော့ LED မီးတွေသုံးချင်တယ်ဆိုလည်းသုံးလို့ရတယ်ပေါ့နော်ဆိုတော့အကယ်လို့မှာ laptop တွေပါယူလာပြီးတော့ TV နဲ့ချိန်ပြီးတော့ client ကိုပြချင်တယ်ဆိုလည်းရတယ်ပေါ့နော် speaker လည်းရှိရပေါ့နော်ဆိုတော့ရေမီးစုံရှိရဆိုတော့ aircon ကလည်းအေးတယ်ပေါ့နော်ပြီးတော့ ceiling လည်းကျယ်တယ်ပေါ့အမြင့်လို့ကြည့်လိုက်ရင်တော့အဲ့လိုခေါင်မိုးကြီးကဒါကျွန်တော်ရဲ့ studio အပေါ်ဆုံးတက်ပေါ့နော်အပေါ်ဆုံးတက်ဆိုတော့ပူလားပေါ့မပူပါဘူးဟိုလူရဲအယောက်30လောက်ဆိုရင်တော့နည်းနည်းတော့ပူရင်ပူမှာပေါ့ဒါပေမဲ့တုံ photoshoot တွေကတော့4 5 6ယောက်ပေါ့ကွာအဲဆိုတော့မပူပါဘူးဆိုတော့ပစ္စည်းတွေကတော့မြင်တဲ့အတိုင်းပဲအစုံရှိတယ်ပေါ့နော်ဆိုတော့portrait ရိုက်မယ်ဆိုရင်တော့လုံလောက်ပစ္စည်းစုံဆိုတော့ရှုခင်းလေးကတော့ဟိုမှာကပ်ပြလိုက်ရရှုခင်းလေးကိုပြဆိုတော့ဒါအပေါ်ဆုံးတက်ပေါ့နော်အပေါ်ဆုံးတက်မှာ iPad မှာဒါကျွန်တော်ရဲ့ studio ရဲ့မြင်ရတဲ့ဘေးကအဲ့လိုစက်ကူဗန်ပင်လေးတွေလို့ပါလေးတယ်ဟောင်မိုးပေါ်တိရှိသွားပြီးတော့ရိုက်ချင်ရိုက်လို့ရပါဒါပေမဲ့ကျွန်တော်တော့မသွားဘူးဒီဘက်ကိုဘယ်လိုပြန်တက်လာမှမသိလို့ပေါ့နော်ဒါအဲ့ဒီခုတော့ရှိထားပါဆိုတော့ညတော့ဒီ background ပေါ့နော် background တော့ကြိုက်တဲ့ဆေးပြန်သုံးလို့ရပါအခုကတော့ဒီဟာကျွန်တော်တို့တောက်ထားတဲ့ဆေးကအဲ့လိုထူပြီးကွာကြပါတယ်ပေါ့နော်ဆိုတော့ဟိုအရှိတစ်ခေါက်ဗီဒီယိုမှာတော့တိတ်ကွာတယ်အခုကတော့ကွာနေတယ်ဆိုတော့ဟိုမှာဒီလိုခွာရင်တော့ရတယ်ပေါ့နော်ဆိုတော့ဒါကြိုက်တဲ့ဆေးသုံးလို့ရတယ်တော့ background ပြောမှ monitor လေးတစ်လုံးနဲ့ထားလာပေးရင် TV နဲ့မပြချင် monitor နဲ့လည်းပြပြရဆိုတော့ဒါတော့ပဲဒါတော့ဒါကျွန်တော်ရဲ့ studio render စလုပ်လို့ရပြီဆိုတဲ့ဟာကိုကျွန်တော် announce ကြေညာပေးတာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီ studio မှာပဲဓာတ်ပုံရိုက်သလိုတခြားဓာတ်ပုံနဲ့ပတ်သက်ဓာတ်ပုံဝါသနာပါတဲ့ညီကိုတွေ professional တော့၎င်းအခုမှစပြီးလက်တက်စမ်းကျင်တဲ့ညီကိုတွေတော့၎င်းကျွန်တော် studio မှာလာရိုက်လို့ရပါတယ်မီးပြတ်ခဲ့သည်ရှိတော့ generator phase base ရလုံးဝမလိုပါဘူးပြီးရင်ပစ္စည်းတွေကလည်းအကုန်လုံး render phase ထဲမှာပါပါတယ်ကား parking လည်းကြဲဝန်းရှိပါတယ်ကား parking မှာတော်အကျယ်ကြီးရှိပါတယ်ကားစီရာကနေလောက်ရက်လို့ရတယ်ပေါ့နော်ကျွန်တော်ပိုင်တာတော့မဟုတ်ပါဘူးဒီ win ထဲမှာရက်လို့ရတဲ့နေရာတွေအပြင်မှာလမ်းပေါ်ရက်လို့ရတဲ့နေရာပြီးတော့စားတောက်ဖို့အတွက်ကလည်းပို့စရာမလိုပါဘူးဘာလို့ဆိုတော့ KFC ရှိတယ် Longpany တီရိုရှိတယ်အစုံရှိရဗျာပြစ်မလားဟိုဘာစားကျင်လဲဒီနားမှာအစုံရှိဒီနားမှာရှိတဲ့မစားကျင်အောင်မှမီးပွိုင်လေးကြော်လိုက်ရင်ထပ်ရှိသေးရပါတော့ရန်ကုန်မြို့လေကောင်တက်ဝန်ကြီးများရုံးဝင်းထဲမှာတည်ရှိတာဖြစ်ပါတယ်အဲ့တော့ studio render လုပ်ချင်တော့အောက်ကဖုန်းနံပါတ်ကိုကြိုပြီးတော့ဆက်သွယ်ပြီး booking လုပ်လို့ရပါတယ်ဆိုတော့ duty fee တွေကတော့ကျွန်တော်စာရေးထားပေးပါတယ် description ထဲမှာဝင်ကြည့်လို့ရပါတယ်ခင်ဗျာအဲ့တော့ studio render စလုပ်လို့ရပြီဆိုတဲ့အကြောင်းကိုလာပြောတာပဲဖြစ်ပါတယ်အဲ့တော့အခုကစပြီးတော့ဓာတ်ပုံလိုက်လို့ရပါပြီအဲ့လိုပါပဲ bye bye